Nagu yang ni ni alia ro City Loft West ye secondary level ဖြစ်ပါတယ်။ So City Loft West အိမ်ရာဆိုလို့ရှိရင်တော့တကယ်ကိုစက်မှုစီးပွားရေးဆောင်ဖြစ်တဲ့လှိုင်းတာယာမြို့နယ်စကန်းတာလန်အောင်စရတဒါနဲ့ဘရင်တော်တဒါကြားမှာအကောင့်ထဲပေါ်ဆောက်လုပ်သွားမှာပဲဖြစ်ပါတယ်ရှင်။လုံးဝစီးပွားရေးအချက်အချာကြတဲ့နေရာမှာတည်ရှိပြီးတော့အနီးနားမှာဆိုလို့ရှိရင်လည်း FMI CD ပြီးရင်ပန်းလိုက်အိမ်ရာပန်းလိုက်စေးရုံပြီးသားရေးဆိုလို့ရှိရင်တော့ဘရင်တော်ပွဲရုံနဲ့လုံးဝလှိုင်းတာယာစက်မှုဆောင်နဲ့နှိစက်တဲ့ပြီးရင်တီတီမိမာစေးနဲ့လည်းအနီးနားမှာရှိရာဖြစ်တဲ့အတွက်ကြောင့်မလို့ရင်းနှီးမြှုပ်နှံဖို့ပဲဖြစ်ဖြစ်ကိုကိုရိုင်းနေလိုတဲ့သူတွေအတွက်ပဲဖြစ်ဖြစ်လုံးဝလက်မလွတ်တဲ့အခွင့်အရေးတစ်ခုပဲဖြစ်ပါတယ်။ဒါဆိုရင်အားလုံးပို့ပြီးတော့မြင်သွားအောင်လို့ထရီဇာတို့အားလုံးတူတူသွားပြီးတော့ပေါ့နော်စကင်းမော်ဒယ်တွေသွားကြည့်လိုက်ရအောင်နော်ဒါဆိုရင်ထရီဇာအခုရောက်နေတဲ့ဒီနေရာလေးကိုဒီမှာရှိတဲ့စကင်းမော်ဒယ်လေးကနေတူတူကြည့်လိုက်ကြမယ်ဆိုတော့ဒီစားအခုရောက်နေတဲ့ဒီ Silk Gallery နေရာလေးကတော့ဒီ Skin Model ရာဆိုလို့ရှိရင် Holiday နေရာလေးပေါ့နော်ဆိုတော့အခုဒီမှာ City Loft ဝါစာဆိုလို့ရှိရင်တော့စုစုပေါင်းတာဝါ9ခုတိောက်သွားမှာဖြစ်ပါတယ်အခုပထမဦးဆုံးအကြောင်းဖွင့်ထားတာကတော့ဒါတာဝါနံပါတ်1 T1 ပဲဖြစ်ပါတယ်အဲ့တော့ T1 ကို Skin Model ကနေကြည့်မယ်ဆိုလို့ရှိရင်အခုမြင်နေရတဲ့ဒီ Building နေရာလေးပဲဖြစ်ပါတယ်ရှင်ဆိုတော့ဒီ T1 မှာဆိုလို့ရှိရင်စုစုပေါင်းအထက်အနေနဲ့ကတော့အထက်20ပါမှာဖြစ်ပါတယ်အဲ့တော့ View ရကြည့်မယ်ဆိုလို့ရှိရင်တော့အခုဒီနေရတဲ့ T1 ရဲ့ဒီဘက်အခြံ view ဆိုလို့ရှိရင်ဒီစားတို့ဒီမြစ်ပေါ့နော်အာ river view ကိုရမယ်အရမ်းလာတယ်အဲ့တော့ဒီမြစ်ဆိုလို့ရှိရင်တော့ဒါလှိုင်းမြစ်ကိုမြင်နေရမယ် view လေးပါခုဘက်ခြမ်းဆိုလို့ရှိရင်တော့ city view ကိုရမှာဖြစ်ပါတယ်အဲ့တော့ city loft west ဟာဆိုလို့ရှိရင်တော့ဘယ်နေရာမှာတည်ရှိလဲဆိုရင်တော့ခုဘက်အခြံမှာဆိုလဲမြင်နေရမှာပါဒါလမ်းမကြီးပေါ့နော်ဒီလမ်းမကြီးကတော့စကန်းသာလမ်းပဲဖြစ်ပါတယ်ဆိုတော့စကန်းသာလမ်းကတော့ဒီစားတို့မြင်အောင်ပြောရမယ်ဆိုရင်တော့ဘရင်တော်တရားနဲ့အောင်စရတရားကြားမှာရှိရဲ့လမ်းပါသူကဘရင်တော်တရားစင်းစင်းချင်းဆိုလို့ရှိရင်ကိုရောက်ပါပြီအရန်လဲရှာလွယ်ပါတယ်အဲ့တော့အခုဒီ T1 လေးမှာအထက်20ပါမယ်ဒါ view ဆိုလို CD view ရမယ်နောက်ပြီးတော့ဒီ river side view လည်းရမှာဆိုတော့သူ့ထဲမှာအခန်းမျိုးစားတွေဘယ်နှမျိုးရှိသေးလဲဆိုတာကိုတော့ထီစာတို့အခု mock up လေးကိုအတူတူသွားကြည့်လိုက်ရအောင်နော်ထီစာတို့အရင်ဆုံးဒါ3 bedroom အခန်းလေးကိုရောက်လာပြီဆိုတော့3 bedroom 3ခန်းပါတဲ့အခန်းလေးကိုတူတူကြည့်လိုက်အောင်ဝေါးအခန်းလေးကလေဝင်လာလိုက်တာနဲ့3 bedroom ဆိုပေမဲ့ပေါ့နော်သူကလုံးဝညွန့်ညွန့်ထွေးထွေးလေးနဲ့အခန်းလေးကတကယ်ကိုအရင်နေချင်းစပွဲလေးဒါလေးဆိုလို့ရှိရင်သူကခမင်းစားတဲ့ dining area လေးပေါ့เนาะဆိုတော့ဒါကြကြဝင်းဝင်းလေးလည်းရှိတယ်အာသုံးခန်းတွဲအခန်းဆိုတော့ area လေးကလည်းကျယ်တယ်ပြီးတော့ဟိုကိုစိတ်ကြိုက်တဲ့ decoration လေးပြင်လို့ရတယ်ဖီစားတော့လေခုဒီ living room area လေးကိုတော်တော်ကြိုက်တယ်။ဒါလေးကတော့လေအာ living room ကတော့အိမ်တအိမ်အခန်းတစ်ခန်းနဲ့ဝင်လာရင်တော့အရင်အရေးကြီးတဲ့နေရာလေးပဲ။ဒီနေရာလေးဆိုလို့ရှိရင်ဒီအခု TV နဲ့ကိုကြည့်ရတဲ့ view distance ကလည်းအနေတော်လောက်ပဲ။အရင်လည်းမဝေးဘူး။အရင်ကျင်းတယ်လို့လည်းမခံစားရအောင်။ဥပမာတချို့တာမန်တချို့အခန်းတွေဆိုလို့ရှိရင်ပေါ့နော်ဒီလိုအခန်းဖွဲ့စည်းပုံမကောင်းဘူးဆိုလို့ရှိရင် living room area နည်းနည်းလေးကျင်းတယ်လို့ခံစားရ။ဒါလေးဆိုလို့ရှိရင်လုံးဝကွက်တိပဲမိသားစုနေဖို့အတွက်ဆိုလို့ရှိရင်လည်းလုံလောက်တယ်။ပြီးရင်ထီစားတော့လေ living room မှာအခုဆို river view ကြိုက်ကိုကတော့ရေကိုကြိုက်တာဘူးเนาะအဲ့လိုဆိုဒီလို view လေးကိုမြင်နေရတာအရင်လှတယ်အခုကြည့်လိုက်ရအောင်เนาะဒါလေးကတော့ veranda လေးပါ veranda လေးကတော့ထီစားအရင်ကြိုက်တယ်ထီစားအဲ့လိုအခန်းနေပါလေဆိုလေ veranda ပါမှကြိုက်တာအာဘာလို့လဲဆိုတော့လေကောင်းလေးတန်လေးလည်းရမယ်တခါလေးကြားလို့ရှိရင်ကိုကဥမာရာသီဥတုတအားမကူတဲ့ချိန်ပေါ့နော်လေးတဖြည်းဖြည်းတိုက်တာလို့ချင်တယ်ဆိုလို့ရှိရင်ဒီလိုဝရန်ဒါပါတဲ့အခန်းလေးတွေကအရင်အသာချက်ရှိတယ်။ Tree Bedroom ကတော့အခန်းတိုင်းဝရန်ဒါပါတယ်။ Tree ဆာကတော့ဒီမြစ် view ကိုကြိုက်တော့ဒီလို river side view လေးဆိုအရင်လာပါတယ်။ပြီးတော့ဒီလှိုင်းမြစ်ကနေဖြတ်လာတဲ့ဒီလေပေါ့လေကောင်းလေးတန်လေးလည်းရတော့ဒါလေးကြပုံပြီး fresh ဖြစ်တယ်လို့ခံစားရ။ပြီးတော့သူ့အကျယ်ဝင်းကလည်းဝရန်ဒါအကျယ်ဝင်းကလည်းအရင်လည်းမကျင်းဘူး။နေလို့ကောင်းတယ်ဒါပေမဲ့အရင်လည်းမကျေတော့တန်ရှင်းလုံးဟာလည်းအရင်အဆင်ပြေတယ်ဒါကြောင့်မလို့ထိစက်ထင်းတဲ့အထက်မြင့်ဆိုရင် view ကပိုတော်နှောင်းမှာလေလဲပိုတိုင်မှာအဲ့တော့ဟိုကိုကတကယ် view ကောင်းကောင်းနေရာကောင်းကောင်းလိုချင်တယ်ဆိုလို့ရှိရင်တော့အခုဆိုလို့ရှိရင်အစလည်းရောင်းနေပြီရောင်းလည်းဖွင့်နေပြီဆိုတော့ကြည့်နေတဲ့သူတွေအနေနဲ့ကတော့မြင်မြန်လေးလာဝဲဖို့တော့လိုမယ်နော်ကဲဒါဆိုလို့ရှိရင်ဒီခု3 bedroom ခန္ဓာမှာတခြား decoration လုပ်ထားတာလေးတွားကြည့်လိုက်ရအောင်နော်ဒီဘက်ဆက်ရှောက်လာတော့အော်ဒီနေရာလေးကတော်တော်မိုက်တယ်ဒါလေးက kitchen area လေးပေါ့နော်
ဒီလိုအခန်းမျိုးတွေဆိုလို့ရှိရင်လေတော်တော်ထိဖက်ရုံပဲဖြစ်ဖြစ်အခစ်ချင်းအရာတော်တော်ကြီးကြီးလေးလုပ်ပေးထားရှိရပေါ့နော်အခုဒီဟာဆိုလို့ရှိရင်သူ့ရဲ့အခန်းဖွင့်စီပေါ့တော်တော်ကောင်းတယ်ဘာလို့ဆိုတော့ခစ်ချင်းအရာကြက်ကြဲဝန်းဝန်းရှိတယ်ဆိုတော့အိမ်တိုင်းမှာဘာဖြစ်ကွာချက်ပြုတ်စားသားရမှာပဲလीเนาะအဲ့တော့ချက်ပြုတ်တဲ့ခါကြလို့ရှိရင်ဒီဘက်မှာဆိုရင်ဒါကကိုကြိုက်တယ
space lane အရင်ကြီးနေရာမယူဘူးအရှိတဲ့ space လေးမှာကြည်ကြဲဝင်ဝင်နဲ့ခန်းစားရတယ်ဒီကဲတက်တာလေးဆိုလဲ site ကြည့်ထားလို့ရတယ် kitchen area လေးတော့ထိစားတော်တော်သဘောကျတာဒီလို open type လေးဆိုဟို mic တယ်နော်ဒါဆိုရင်ဆက်သွားရင်အော် tree bedroom ဆိုတာဒါပထမတခန်းလေးပေါ့နော်ဒီဘက်ဒီခန်းလေးကတော့ဝင်ကြည့်လိုက်မယ်နော်အခက်အကျယ်ရလဲလေအိုအခန်းသုံးခန်းလုံးစာကိုဖွင့်ထားပြီးမယ်တခင်းကိုလေးနေရတာလေးတော်တော်တောင်းတတာရှိတဲ့အခန်းကျဲဒါ master bedroom မဟုတ်သေးဘူးเนาะဒါတော့မှပြီးတော့ဒီဘက်ဆိုလဲတော့ပဒင်းပေါက်လေးပါတော့ဥမာဒါခုန river side view ယူထားလို့ဆိုလို့ရှင်လဲအခန်းထဲကနေ view လေးကိုမြင်ရတယ်နောက်ပြီးတော့ဒါဆိုလို့ရှင်ရင်တယောက်အိတ်ပဲဖြစ်ဖြစ်နှစ်ယောက်အိတ်ပဲဖြစ်ဖြစ်မိသားစုဝင်များတဲ့လူကြတော့ဥမာကလေးလေးတွေရှိရဲ့လူဆိုလဲတသားမိမိတွေအတွက်တယောက်တစ်ခန်းလုပ်လို့ရတယ်ဒါမှမဟုတ်ကမိဘတွေနဲ့နေရဲဆိုလို့ရှင်လဲမိဘလူကြီးမိဘတွေအတွက်လဲအခန်းအာလေးကောင်းကောင်းစီစဉ်ထားပေးလို့ရတယ်ပေါ့နော်ဒီဘက်မှာဗီဒီယိုတွေပါလေထားလို့ရတယ်ဆိုတော့ဒါတော့ကိုစိတ်ကြိုက် decoration လေးလုပ်လို့ရအောင်ဆိုနောက်ထပ်တစ်ခန်းလေးသွားကြည့်လိုက်ရအောင်အော်ဒီဟာလေအားလုံးသုံးလို့ရတယ်ဒါ common bedroom လေးပေါ့နော်ဒီဟာကတော့ရေချိုးခန်းအိမ်တာပေါ့နော်ဆိုတော့ဒါလေးဆိုလို့ရှိရင်လေmaster bedroom မှာလေသူကရေချိုးခန်းအိမ်တာပါမှာဆိုတော့ဒီဟာ common ဆိုတော့သူကတို့တခြားလူတွေနေရတယ်ဒီမှာအဲ့လိုတူတူtwo space လေတော်တော်ကြည်တယ်ဒီရေချိုးခန်းလေအော်ဒါလေးချစ်စရာလေးဒါ baby လေးတွေအတွက်ဒါတော့ baby လေးရှိရဲ့အိမ်တွေအတွက်ကတော့ baby လေးတွေအတွက် baby room လေးပေါ့အဲ့တော့အိမ်မှာအခုမှမိခင်စားတသားမိမိငယ်လေးရှိတယ်အာဒါမှမဟုတ်လူကလေးလေးတွေနဲ့တသားမိမိလေးတွေနဲ့တူနေတဲ့မိသားစုတွေဆိုလို့ရှိရင်တော့ကလေးတွေအတွက်တယောက်တစ်ခန်းလဲစီစဉ်လို့ရတယ်ဒီဘက်ကသမီးလေးဆိုလို့သမီးလေးဒါမှမဟုတ်တသားလေးနေပေါ့နော်တယောက်တစ်ခန်းစီစဉ်လို့ရတယ်ဥမာအခုမှမိခင်စားကလေးလေး baby လေးမွေးထားတဲ့မိသားစုတွေဆိုလို့ရှိရင်ဒါလေးကတော့ကလေးခန်းလေးစီစဉ်လို့ရပါတယ်ဆိုတော့ကလေးရဲ့ပခက်လေးတွေကဒင်အသေးလေးတွေနဲ့ဆိုကွက်တီပဲဒါဆိုရင်ကလေးခန်းလုပ်ဖို့အတွက်ကဒင်အကြီးထားလဲကွက်တီပဲအကောင်ကလေပဒင်းပေါက်တွေပါရဲဆိုတော့လေအလင်းရောင်လဲဝင်တယ်လေကောင်းလေတန်လဲရတယ်အခန်းအခြေဝင်နေရတော့အရန်ကောင်းတယ်တော့အိုးမာစတာဘက်ရူမ်လိုက်တယ်အာမာစတာဘက်ရူမ်တော့အရန်နေလို့ကောင်းတယ်သူ space လေးရလေဟိုလေထရီစာကတော့လေတယောက်တည်းနေအများနဲ့တန်ရှင်းနေတအားလုံးကတော့ကျမတန်ရှင်းလို့ဖို့အတွက်အများနဲ့စဉ်းစား two space လေးကတန်ရှင်းလေအရန်လုံးလို့ကောင်းလို့ပြို့လေတကယ်နေရတာအရန်တက်တောင့်တတာရှိတဲ့ space လေး master bedroom မှာဆိုရင် तू ကပဒင်းပေါက်ကြီးပါတယ်ပြီးတော့ဟိုဘက်မှာတော့ပဒင်းပေါက်နှစ်ပေါက်တောင်ပါတယ်ဒီပုံစံရဆိုလို့ရှိရင်ပေါ့နော်တထောင်ရင်းမှာလည်းရှိသေးရဲ့ဆိုတော့ပြီးရင်ဒီဘက်မှာကတော့ तू ကသူ့ရဲ့ဒီရေချိုးခန်းအိမ်တာပေါ့နော်ရေချိုးခန်းအိမ်တာလည်းကျဲတယ်ကြည့်လိုက်အလုံးခေါက်ပြပြီဒီမှာဒီချိုးခဲအိမ်နာလေးပါဒါဆိုရင်မိသားစုဝင်အတွက်ဆိုလို့ရှိရင်ဒါဇနီးမောင်နှံနှစ်ယောက်နေတာပဲဖြစ်ဖြစ်အဲဒီမာစတာဘက်ရူမ်တယောက်ထဲယူရဲလူပဲဖြစ်ဖြစ်တယောက်ထဲနေရဲလူပဲဖြစ်ဖြစ်ဘယ်လိုပဲနေနေဒါလေးဆိုရင်လုံလောက်ပြီเนาะဒါဆိုကွက်တီပဲပြီးရင်ဟိုဘက်အာကတင်ရဲ့ဒီဘက်အချမ်းလေးမှာဆိုလို့ရှိရင်ထီစာတို့ကအဝက်ခန်းလေးပါလေဒီအဝဲစင်လေးလုံးလို့ရတယ်ဒါတော့ထီစားမိသားစုဝင်နည်းနည်းများတဲ့လူတွေအတွက်တယောက်တစ်ခန်းနေဖို့အတွက်ပြောပြရပါတော့ဥမာတချို့ကြလည်းသုံးခန်းတွဲယူတာမှမိသားစုဝင်အများကြီးမနေဘူးဆိုလဲရတယ်အဲထီစားစဉ်းစားမိတာတချို့မိသားစုဝင်အရင်နဲ့နှစ်ယောက်ထဲနေတဲ့လူတွေသုံးခန်းတွဲယူထားရဆိုလို့ရှိရင်တချို့ခန်းလေးတွေအဝဲလဲခန်းတွေပါလေလုံးလိုက်လို့ရတယ်လေနော်အာပြီးရင်ထီစားတို့တချို့ဥမာဗုဒ္ဓဘာသာဝင်နေဆိုလို့ရှိရင်တော့သူတို့ဖျားခန်းလုံးမယ်ဆိုလဲရတာပဲအာကိုကိုကိုရဲဘာသာအရာပေါ့နော်အဲ့လိုအခန်းလေးတစ်ခုလုပ်မယ်ဆိုလဲရတယ်ဆိုတော့ဒါလေးကတော့ tree bedroom လေးပါအ
So three bedroom ni ne ajay pyo a me solution no tu a ro 920 square feet shi ba de. So view a ro kuna pyo de lo be paw no tu a river side view ba le shi me naw pyo yo di city view ba le ya me paw no. So ro di tower T1 ma solution su su ba a that 20 shi ma so ro ko a ko lo chin ne a that ko lo chin ne view ko ya chin ne solution no khu a sales le pwin ni phit de twet jaw ma lo a nyan song la we ba lo a long pyo sin ma de. Ka da solution ti sa ro a long sa ngin sa ni lucky draw session li u jan twa lai ya no.